아로메 민글라바크냐 저노로 knowledge corridor 채널가니 변례 조조 라이바레 아바바마 나이간 나이하 톨란이르이 피디게다바 예네 키디다니레 나이간 도로먀먀하 톨란이르이 피룩 캐야바레 디오 나이간마 소인 인쯔이무 톨란이 냠마마 소인 피디샤로고 톨란이 사드피 묘먀소아도 톨란이르이네 키드쿠 스니드쿠고 두다운 게자야다바 소로 저노로 니네 디네마 톨란이르이네 빠다다르고 띠쌉 삐지마레 냠마로 니네레 저초 케사야르고 띠비다 피마바 다베메 부두다 태신 야제보 띠쌉 삐라이다 피바레 ကျွန်တော်အနေနဲ့အစီအစဉ်လေးမစခဲ့မှာကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပေးဖို့တောင်းဆိုပါရစေ။subscribe လုပ်ပြီးဆိုရင်တော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြအောင်ပါ။ဟေဒီဒေါ်လာရေးသို့မဟုတ်ကျွန်ဒေါ်လာရေး။ဟေဒီဒေါ်လာရေးလို့ခေါ်တဲ့ကဘာကျော်ကျွန်ဘွားလူမျိုးရေးကျွန်ပြူဂျင်းမှာစန့်ကျင်ရေးကိုလိုနီချက်တွင်ချင်းကိုစန့်ကျင်ရေးဖြစ်တဲ့ဒီဒေါ်လာရေးဟာပြင်သစ်တ
ကျွန်တော်တို့နော်လေ့ချ်ခေါ်တာခြေနေကနေပြန်လဲကျူးဇူးလိုက်ပါတယ်အခြားလူဖြူကိုလိုနီဝါရီထောင်900လောက်ကျဆုံးခဲ့ပါတယ်အခြားလူဖြူကိုလိုနီဝါရီထောင်900လောက်ကလည်းပြေဆုံးခဲ့ပါတယ်ဒီတော်လိုင်းရဲ့သတင်းချက်လက်ကိုအဲ့ဒီအချိန်ကမပေါ့ချအောင်တနင်္ဂနွေစူးစမ်းခဲ့ကြပါတယ်အမေရိကန်ကျူးသခင်တွေကဒီသတင်းကိုသူတို့ကျွန်တွေတည်သွားမှာစိုးရင်ခဲ့ရပါတယ် ဒီဖြူတွေရဲ့ခေါင်းပုံဖြတ်ခြင်းကိုလိုနီနယ်ချက်ခြင်းဆန္ဒတွေကနေဖိနှိပ်မှုတွေပါပါလာတဲ့အတွက်နောက်ဆုံးမှာတော်လန်သွားကြတာဖြစ်ပါတယ်။အီရန်တော်လန်ရေးအစ္စလာမ်တော်လန်ရေးတို့မဟုတ်1959တော်လန်ရေးလို့လည်းလူသိများကြပါတယ်။ပလာပိမင်းဆက်မိုဟာမက်ယေရှာရှက်ပလာပိကိုချုပ်ချပြီးအစ္စလာမ်ခေါင်းဆောင်အလာတူရာခါမီနီကိုဥဆောင်စေခဲ့ပါတယ်။အစ္စလာမ်ပြည်သူနိုင်ငံတော်အဖြစ်အီရန်ကိုပြောင်
ပြည်သူတရားလုံးရဲ့စိတ်တက်ခွန်အားဆရာတွေကိုဒီတော်လိုင်းကြီးကနေသိနိုင်ပါတယ်လောတမတုចောင်းသားတုပြည်သူလူထုတရားလုံးခေါင်းဆောင်ခမင်းကြီးရဲ့နှွန်ကြားမှုအတိုင်းဆောင်ရွက်နိုင်ခဲ့တော့တော်လိုင်းကြီးလည်းအောင်မြင်ခဲ့ပါတယ်ကျူပါတော်လိုင်းကြီးနိုင်ငံတကာတော်လိုင်းကြီးတွေထဲကမှလူငယ်ဦးဆောင်တဲ့တော်လိုင်းကြီးတစ်ခုစေကာလာမှာထူးခြားစွာပါဝါကြီးနိုင်ငံကိုတော်လိုင်းနိုင်ငံမှုစတဲ့နာမည်က
Nangango Pianle Tota Say UTB, Lurune Atu, Tolan Yejigo, Satin Geraba. A Yishin Senego, Loma Pepe Luramu, Laya Wadirigo, Subantare, Lawel Lurune, Tolan Nangeraba. Che yet the Mindu Jamuga, Dineti Lungere Yendema, Shinizeba. Yenjemu Tolanhe. A Chimadon Yenjemu Sine, She Jagger at the Mindu Shop, Tota Mure, Shigare, Tio Nangaha. လောက်ပေအင်းအားကြီးခဲ့ကြီးခဲ့ချာစင်းခဲ့တဲ့ကိုလိုနီတို့ရဲ့အုပ်စုံမှုပြည်ရင်းခွတ်တော်သားတွေပြဿနာစားတာတွေကြောင့်ကန်ဆုံးမှုမှောင်ကျနေတဲ့တရုတ်ပြည်ကြီးမှာအေကရစ်စနစ်ကိုဖျောက်ချပြီးစစ်မှန်တဲ့ပြည်သူနိုင်ငံအဖြစ်တည်ဆောက်နိုင်ဖို့ဥက္ကရာမော်ရဲ့ဦးဆောင်မှုအတိုင်းတော်လန်ရေးကြီးကိုစတင်ခဲ့တာပါဒီတော်လန်ရေးရဲ့နောက်ွယ်မှာကြာဆုံးမှုသတင်းမှုတွေများများစွာရှိခဲ့ပေ
ုပ်ပေးထားပါနော်